မန်စီးလီးကိုရောက်လာတဲ့မက်ဆီလက်တင်ပရီးမီးယားလိချန်ပီယံမန်စီးလီးဟာဇန်နဝါရီဇီးကွာမှာရီဗာပလိတ်ကအသက်16နှစ်ရွယ်အာဂျင်တီးနားတက်စစ်အာတန်ကိုလည်းလူကလော်ဒီယိုအီချီဗာရီကိုပေါင်း 12.5 လမ်းနဲ့ခေါ်ကာ၄နှစ်ခွဲစာချုပ်ချုပ်ဆိုခဲ့ပါတယ်အီချီဗာရီဟာသူ့ရဲ့ကစားဟန်နဲ့ဘောလုံးစကေးကြောင့်မက်ဆီလက်တက်လို့ထင်ကျေးပေးခံထားရပါတယ်။သူကိုယ်တိုင်ကမက်ဆီရဲ့ဖန်ဖြစ်ပြီးဘာစလိုနာကိုရောက်မယ်လို့သတင်းထွက်ခဲ့ပေမဲ့မန်စီးတီးကလက်ဦးမှုရောက်ခဲ့တာပါ။2019ကပရိုဘွားစတင်ခဲ့တဲ့အီချီဗာရီဟာအင်ဒိုမှာကျင်းပခဲ့တဲ့2023ဖီဘာ U19 ကမ္ဘာဖလားပြိုင်ပွဲမှာ498မိနစ်ကစားပြီး၅ဂိုးသွင်းယူကဂိုးဖန်တီးမှု2ချိန်ပြုလုပ်ပေးခဲ့ပါတယ်။သူဟာအသင်းကောင်းဆောင်အဖြစ်တောင်းယူကဘရာဇီးကို3ဂိုးပြတ်နိုင်ခဲ့တဲ့ควอเตอร์ဖိုင်နယ်မှာ hat trick ရောက်ခဲ့ပါတယ်။အချက်က9ဘီ9လက်မှာကစားပုံကမက်ဆီနဲ့ဆင်တူတဲ့ဘောလုံးထွက်တာဒိုအားပီအားအဆုံးသက်အားကောင်းမှုကစ်ပါဝါကောင်းတာအလင်ခေါက်ညက်တာကြောင့်မီဒီယာတွေကမက်ဆီလက်တက်လို့တင်စားနေတာပါသူဟာယာယီတက်ကြရင်မန်စီးတီးနဲ့ပူးပေါ်မှာဖြစ်ပြီးဒီနေ့အဖို့ရီဗန်ပလိတ်မှာကစားနေမှာပါအီချီဗာရီရဲ့နာမည်ပြောင်းကတော့ Little Devil ဖြစ်ပါတယ်